ဒီ game ကတော်တော်လေးကိုဆော့လို့ကောင်းပါတယ်ကျွန်တော်မကောင်းမင်းနဲ့မညွှန်ပါဘူးပြီးတော့ဒီ game တွေကကျွန်တော်တို့ under 18အသက်16ရောက်လွယ်လုံးဝဒီဆော့လို့မရတဲ့ game တွေပါကျွန်တော်ဒီ game တွေကဒီဖောင်တိုင်းဘူးတဲ့ game တွေအဲ့ဒီတော့ဒီ game လေးကိုကျွန်တော်ကအခု story line လေးကိုဆော့ပြလိုက်ပြီလိုက်ပြီးတော့မကြည့်ပြပါဘူးเนาะအဲ့တော့ဒီ game လေးတွေရဲ့အဲ့ဖုန်း download link ကိုကျွန်တော်ဗီဒီယိုရဲ့ဒီ comment မှာချပေးထားပါတယ်အဲ့အဲ့ဒါလေးကိုလည်းစော့ခြင်းနဲ့ဆိုရင်တော့ယူပြီးတော့မှစော့လို့ရပါတယ်ဗျာအဲ့တော့ကျွန်တော် new game ကနေတွားလိုက်ကြမယ်โอเคဒါကဂိမ်းအစမှသူကပြောထားတယ်တင်းတဲ့တင်ရဒီထဲမှာဒီလူသားတယောက်လိုပဲဆော့ရမယ်လူသားတယောက်လိုဆော့ရမယ်ဆိုတော့ကဘိုက်စာတက်တဲ့အိတ်ရှင်နဲ့အဲ့လိုမျိုးအကုန်လုံးလေကိုကလိုက်ပြီးတော့မှကိုယ့်ရဲ့အသက် server အတွက်ကိုဒီအသက်လွမြောက်ရှင်တန်ရလွမြောက်ရအတွက်ကိုအဲမိတ်ဆွေတို့ကလိုက်ပြီးတော့မှလောက်ရမှာဖြစ်တယ်အဲ့တော့ game လေးကဒီတိကျကျဖွဲ့စည်းထားတာပါဒီထဲမှာဘလို့ဖွဲ့စည်းထားလဲဆိုရင်တင်ရအိတ်ရှင်နဲ့ဆိုရင်ဒီအိတ်ရှင်စိတ်က100ထက်ကိုနည်းလာပြီဆိုတော့တဖြည်းဖြည်းနဲ့လူကအိတ်ရှင်လာမယ်သူကအဲ့လိုပြောတာပါပြီးတော့ဒီကရင်ကောင်းကောင်းနဲ့အိတ်ရင်ပို့ပြီးတော့မှဒီအိတ်ပြောတဲ့ပုံစံမျိုးတွေပြီးတော့တနည်းအားမှာကိုပါသူကိုဒီအတော်ထဲမှာအိတ်တာတို့တခြားနေရာမှာတော့အိတ်တာမျိုးတို့ဆိုရင်လည်းအဲတိတ်အိမ်မိုးရတဲ့ပုံစံမျိုးတွေလည်းဖြစ်နိုင်တယ်အဲ့တော့အဲ့ဒါလေးကိုပါဒါရှင်းပြထားတာပါအဲ့တော့ game လေးရဲ့အစ intro ကြည့်လိုက်ရအောင်အဲ့တော့ skip intro မလုပ်တော့ဘူး no ပြလိုက်မယ်အဲ့တော့1468ခုနှစ်မှာတဲ့ဒီကမျိုးကြီးမှာပေါ့ဒီနိုင်ငံကြီးမှာပေါ့နိုင်ငံကြီးမှာဆင်းရဲတဲ့သူတွေနဲ့ချမ်းသာတဲ့သူတွေကဒီဟိုဘဖြစ်လာတယ်တဖြည်းဖြည်းနဲ့ကွာချက်တွေအများများလာတယ်ဆင်းရဲသူတွေကကုန်းကောက်ဆရာမရှိအောင်ဆင်းရဲကြပြီးတော့မှဒီချမ်းသာတဲ့သူတွေကတော့အစားကောင်းတောက်ပွဲဝိုင်းရက်တင်နေအဲ့လိုမျိုးတွေသူတို့ကဖြစ်နေတယ်ပေါ့ကွာချက်တွေအများများတယ်အဲ့လိုမျိုးဒါပေမဲ့အဲ့ဒီအရာတွေအကုန်လုံးကပြောင်းလဲမှုတစ်ခုစတင်ခဲ့တယ်အဲ့ဒါကတော့ဘယ်သူမှမသိတဲ့နတ်ဆိုးလိုကောင်းနေရှင်တန်ပြီးတော့မှနိုးထလာခဲ့လို့ပဲဖြစ်ပါတယ်အဲ့တော့ဒီနဆိုးတွေနိုးထလာပြီးတဲ့နောက်မှာတော့ဒီနဆိုးတွေကဒီဆင်းရဲမှုနဲ့ချမ်းသာမှုတွေကိုတိုက်ဖြတ်ဖို့အတွက်ကိုလူလောကကြီးတွေကိုရောက်လာခဲ့ကြတယ်ပေါ့ဒီညီတူမျှတူပေါ့ကျွန်တော်တို့မင်းသိန်းခအဝိထုတွေကစကားနဲ့ပြောမယ်ဆိုရင်တော့ထမင်းကိုညှိပြတဲ့ပုံစံမျိုးပေါ့အဲ့တော့ဒီ game ရဲ့ character ကတော့ဒီမင်းသမီးလေးတစ်ပါးပါပဲမင်းသမီးလေးတစ်ပါးအရန်ကိုချမ်းသာပြီးတော့မှကြွယ်ဝတဲ့ဒီမင်းသားကြီးတစ်ပါးရဲ့အဲသမီးပေါ့သူကလုံးဝဒီအပြိုစင်စစ်စစ်တယောက်ဖြစ်တယ်သူကဘာမှမသိတဲ့ innocent မာလီတယောက်ဖြစ်ပါတယ်အဲ့တော့ဒီတရက်မှာ तू အိပ်ပျော်နေတယ်ပေါ့ तू အိပ်ပျော်နေတဲ့အချိန်မှာတညမှာပေါ့အဲ့မှာအတန်တန်ကြားရတယ်သူ့မိရဲ့အော်တန်ကိုကြားလိုက်ရတယ်အဲ့ဒီမှာ तू အိပ်ရနေ what was that ဘာဖြစ်တာလဲနိုးလာနိုးလာကြတော့ဟာဒါအမေတန်မဲတယ်အမေတန်မဲဆိုတော့ तू ဒီကနေကျွန်တော်အတန်လေးနည်းနည်းရှင်းလိုက်မယ်ဒါမှအတန်လေးပါမှာဗျာโอเคอันนี้ตูตู้เมตันจ้าတော့จ้าตูไอ้ยาเนี่ยนูลาเลยป่ะนูลาပြီးရဲ့နောက်မှာတော့ तू อ่ะอันนี้ तू ตั้วจิเมป่ะบาบาตันเลยဆိုไอ้เฉยมาอตันตันตลอดซูๆวะๆอตันจ้าเลยยาได้อตันจ้าอตันบาเลยไม่กล้าเหมียเปลี่ยนช่อดาไปกองมาจีลงซื้อတော့ตลอดๆซูอาตันจ้าเลยยาได้ไอ้นี่มา तू อ่ะเนี่ยสะตั้วเลยอะมาตู้ไอ้ไอ้นี่ป่ะไอ้ดอยี้อ่ะตู้ไอ้ไอ้ดอยี้อ่ะมีดิตะโฮงตอกลองนี่เด้อะแล้วဟာဒီအိမ်ကမီးလောင်နေပြီပဲတဲ့ငါလွတ်မြောက်ဖို့ငါထွက်ပြေးမှလွတ်မြောက်ဖို့လမ်းရှာမှရမယ်ပေါ့အဲ့ဒါနဲ့ကျွန်တော်ဒီဘက်လမ်းကိုသွားကြည့်လိုက်အဲ့မှာမီးတွေအရန်ကိုကြီးလာတယ်ဟာငါအရန်ကြီးလာပြီတဲ့ငါဒီပရင်းပေါက်ကနေပြီးခုံကျော်မှပဲဖြစ်တော့မယ်ဆိုပြီးတော့မှသူ့နောက်ကိုပြန်သွားပါတယ်အဲ့တော့ဒီမှာသူမီးအရန်ကိုကြီးလာပြီအဲ့မှာဆိုကျွန်တော်ပရင်းပေါက်ကနေခုံကျော်မှပဲရပါတော့မယ်အမရွေးချယ်ဖို့အချိန်မရှိဘူးတဲ့။အဲခုံချဖို့ပဲရှိတော့တယ်။အဲ့နဲ့သူအိမ်ကြီးကနေလွတ်မြောက်သွားတယ်ပဲထားပါတော့။လွတ်မြောက်သွားပြီးတော့ဒီဗလန်လေးကနေတော့ကြည့်အောင်။အမနှဆိုးတွေကသူ့မျိုးဖမ်းသွားတယ်ပေါ့။ဖမ်းသွားကြသူ့မျိုးကြည့်ရဲ။ဟာသူတယောက်တည်းအသက်ရှင်တာတဲ့။ဟာဟာတဲ့သူရည်နေကြနှဆိုးတွေက။ဟာတဲ့ငါဖြစ်နေမျိုးဘယ်လိုမျိုးကယ်ရမလဲမသိဘူးတဲ့။သူကယ်ဖို့အတွက်စဉ်းစားနေရပေါ့။ဟာဒီလိုမျိုးနတ်ဆိုးကောင်တွေလည်းငါတစ်ခါမှမမြင်ဘူးပါဘူးဟာဘယ်ရောက်ကောင်တွေလည်းမသိဘူးပေါ့အဲ့ဒါသူနည်းနည်းလေးရှေ့တိုးပြီးကြည့်လိုက်တယ်ကြည့်လိုက်ကြတော့နတ်ဆိုးရဲ့ခေါင်းဆောင်ကြီးကဟာဘယ်သူဘယ်ကောင်ကဒီအိမ်ကိုမီးရှို့လိုက်တာတုံးကွာဆရာလေးကျွန်တော်တို့အမြဲတမ်းဒီလိုမျိုးမီးရှို့နေကြပဲလေဗျာတဲ့စ
สกอรีมินูรีอะไรไม่ชอบลงนี่ตุลมาเลยที่ตามีเดียวชีพอพิวซินเกาหลีเดียวชีดีกว่าไอ้พิวซินก็ต้องมาเลยไอ้ตัวพิวไอ้พิวซินเกาหลีจะบูมินูตีลายฉันไม่ตีลูกเสียไอ้มินูพิวอะไรที่ลูกจีเว่บอไอ้อพวยเรามาเลยมินูรู้สาวบอเรจีเว่สู้เนี่ยน่าสู้ยัดโทรได้ทัวร์ละโทรได้ทัวร์ละพี่ก็เกิดทำไมว่าเรามินูก่อนเลยเนี่ยชี้อันน่าสู้รีอพวยอะไรจีทัวร์ต่อใจหาเรื่องอัตุนักกูไล่พี่ออกมางามีเนี่ยพี่เก็บบทวันนี้เล่นชามีสุดตัวนักการไล่มาดาบิเมตุหุ่นนักสุริยะยังโอ้ตามมาเร่ตัวเลี้ยยังชวนเรื่องจังตุนยาสิบยาตัวเร่ดาบิเมตุลังก์ตัวยังนัดเดือดจังมาสุริยงเอาหนีเนี่ยตัวเลี้ยเอี้ยท่าลาลาสุรดีดีปลาซียาเน่บริเวณนักคู่เวชีบเอาคำบอกมีเนี่ยนักขุชีอะไรอย่างเลยสู้ยังนี่จีบอยู่มากรุ่นพี่กูมีเพี่กูมันจะทุกข์กับแบบเรื่องอะไรตัวบีใจแบบบีบอ่ะไอ้ลูกพี่นี่เฉยมาที่มีเนี่ยลิตรซีใส่อะไรไอ้การนี้มาเป็นได้กูจะเฮ้ยก็มาลีไม่ดีด้วยมาเจอตัวลูกมีเอาลูกกว่าเลยโอเคเช่นเนี่ยแต่ไม่ยุ่งเฉยๆไม่ชิวเลยจะมาเป็นเนี่ยมีอยู่นักสู้ยังพันตัวไอ้เด็กที่นี่ยามาเว้ยจะมาเองเลยมีชิวไล่เด็กปะแต่ในตัวนักวันไล่เนี่ยจะมาไอ้ลูกมีสู้ยังยาวเลยเนี่ยไอ้ยี่เราก็เสียไม่ชิวบ่าวเช่นโอ้จ้าเซมิคอนได้ดากว่าไอ้ตัวเรียดีมิวเรียตัวเดียวลุยคนไล่ตันนี่ดากว่าเรงเรามาปองลุลุตัวอะไรตัวลุยเปล่าเลยบ่งาดูไล่แล้วมาลงว่าทีมิวต้องมีวิสุงลีตัวเกเรกว่าชูเกเรอะไรมิวเวลไล่ป่าละไม่เนตโตลาป่าเลยว่าเลยอันนี้คอมมารีอาเอ็นยี่เชียวอะไรบ่อันนี้คอมมารีเอ็นยูเอ็ดไม่ตัวเอ็นยูโอ้ไม่เนตกวาดีไปหาเลยฟิสไซไปชิสุจมาเช่นเออดีรองารอคู่ที่ใจวันปกติตัวมาเรื่องเพียงใจวันปกติตาปกติตัวมาเออมิงานอะไรมาล่ะเรตัวมีฮะเนี่ยไม่เสียงอ่ะป้ามามีมาภาษาไม่ชิวส่งอะไรไปว่าเออป้ามารอภาษาเนาะมาดาวเหมือนได้ไหมงานตัวเจ้าคู่ดาวไม่ไหวที่กองป้าดาวไม่เลยจีเลยอ่ะจ้ารอว่าพี่ป้าเออที่เนี่ยที่ใจวันปกติตัวมารู้เนี่ยใจวันอู่ที่เอ็มาลูกความผิดเด็กบ่เงี้ยเจ้าเนี่ยบ่เอ้าจังตัวมาบ่อันนี้ที่กองท้องเนี่ยอะไรจีบอะไรมีโชว์อยู่อ่ะผู้สูงอยู่มาอะไรพี่มีเล่มองกับแล้วลูกท้องจ้าตัวอะไรยุ่ยเชื่อใจไม่ชิวเลยไม่ชิวจ้าตุนเอาคนไล่ตัวมาบ่ที่มันนักคุยยุ่ยเชื่อใจสิเดี๋ยวตุนเอาคนไล่มาตามบ่กูบอกตัวตัวมาลาบ่ตุนเอาคนไล่มาสวยเนาะข้าจีงเว็บเช่นเนี่ยพี่อาเม่กูบอกตัวมาสวยเนาะขี้ยุ่ยมาบ่พี่อาเออเต็นยุ่ยเชื่อใจนะยุ่ยเชื่อลุยอะไรจ้าตัวเออfollow him ไม่อยู่ไล่ป่ะแม้ damage youtube มาတော့ data ကို စဉ်းစားဖြတ်တာမှာဖြစ်ပါတယ်ကျွန်တော် channel ကြာပါမှာဆိုလို့ပါ okay အဲရပြီလေသူပြပြီးသွားပြီအတော့ကြာမယ်ဆိုသွားကြာရောအမ်ဟုတ်ပြီလေအဲ့ဆိုရင်တော့ခဏတော့စောင်းတော့တယ်ငါဒီမှာဝင်ခေါ်ပါဖြစ်တာရှိသေးတယ်ဟုတ်ပါပြီလေကျွန်မမြင်းလေးပေါ်မှာအိတ်ပြီးတော့ like ခဲ့ပါမယ်ရှင်ဆိုပြီးတော့ပါကောင်မလေးကမြင်းလေးပေါ်မှာအိတ်ပြီးတော့မှာနောက်ကနေ like ပွားရတယ်ပေါ့အဲ့တော့ပြောင်းနေပြီလေတဲ့အမသူမြင်လဲရက်သွားတော့ကြမေးရပေါ့ရောက်ပြီလေတဲ့ငါတို့ဂျိုင်ဝန်းတေတော့ရောဟင်းနဲ့မြန်လာရီလားတဲ့ဟုတ်တယ်မင်းအိမ်နေရဲ့အချိန်မှာရောက်သွားတာတဲ့အကောင်းတာပေါ့တဲ့အဲ့ဒီတော့ငါတို့ဗာဆက်လို့ကြမလဲဒီကလူတွေကိုပဲအခုညတောင်းအောင်မယ်ပေါ့ပြီးတော့ဒီနယ်မြေကနေပြီးတော့မှဒီဖြတ်သွားခွင့်လက်မှတ်လူတွေအဲ့ဒီအတွက်ကဒီ slipper 50ဒီတင်းကားပြားအပြား90ပေးမှသာလေဒီနယ်မြေကဖြတ်သွားလို့ရမယ်အဲ့တော့သူစီမှာလည်းပတ်စံမရှိဘူးကောင်မလေးမှာလည်းမရှိဘူးအဲ့တော့ဖြတ်သွားဖို့နီလန်ကိုမင်းရှာပေးပါဦးလို့ပြောတယ်။အဲ့ဒီကောင်မလေးကလိုက်ရှာမယ်ပေါ့။ဒါမှဆိုရင်ကောင်မလေးကြောက်ကိုသွားမေးမယ်ဒီနားကောင်မလေးကြောက်ကိုမေးမယ်ဆိုရင်လေသူတို့တွေကအရင်ကတရေမေးရစီတဲ့ကမှဘလူးတွေပေါ့။အဲ့လိုပြောတယ်။ဒီကဘိုးတော်ကိုမေးလေဘိုးတော်ကတဲတဲဝင်ခဲ့ပါအောင်လားမင်းနဲ့ကနေပျော်စရာလေးဖန်တီးချောင်းပါညာပြောတယ်ပေါ့။အဲ့ဒီကောင်ပါရဲလွတ်လိုက်။အဲ့တော့ဒီမှာနှစ်လမ်းရှိတယ်။အဲ့တော့ဒီဘလန်ကဘယ်ရစီသွားမေးဒီဘဲကိုသွားမေးလိုက်မယ်ပေါ့။ဟေးကောင်မလေးမီဒီယာသွားကျင်လို့လာတယ်ဟုတ်ပါရဲ့သွားကျင်လဲဆိုရင်တော့ဒါဒီကောင်လေဘသူ့မြားခေါ်တယ်ပေါ့ခေါ်ပြီးတော့မှသူ့ခေါ်သွားတယ်ပေါ့အဲ့တော့ဒီအပိုင်းလေးကိုတော့ကျွန်တော်ကဖြတ်ထားမှရပါမယ်ဖြတ်လိုက်ပါမယ်โอเคအခုဆိုရင်တော့ဒီခုနဘဲကသူ့ကိုကျိုးတုပ်ပြီးတော့မှထားခဲ့တာပေါ့အဲ့နကူကျိုးတော့ပြီးသွားပြီဒါပေမဲ့ဒီမှာလို့ဆရာလေးတွေရှိတယ်ဒီမှာဆိုမှန်ဝင်သွားကြည့်မယ်ပေါ့မှန်ဝင်သွားကြည့်မယ်ဆိုရင်ဒီမှာဆိုမှန်ကမှော်မှန်မှာကျွန်တော်တို့ snow white ထဲရလို့မှော်မှန်မင်းက
အပြုစင်စစ်စစ်တယောက်ပဲဒါပေမဲ့မင်းမှာအချင်းပြတ်ချက်စာမှုက89ပဲရှိတယ်ဆိုအဲ့လိုမျိုးတွေသူပြောနိုင်ပါတယ်မှန်ကသူအဆုံးဖြတ်ပေးတယ်ပေါ့ဒီမှာဆိုရင်ဒီမှာဒီကျွန်တော်တို့ဒီမှာဆိုရင်အပြိုင်အောင်လေးကိုသွားပြီးရွေးမယ်ဆိုရင်တော့8ဒီစာလောင်မှုနဲ့ဟိုဟာကိုအဲ8ဆက်ရှင်8ဆက်ချင်းနဲ့ဖြည့်ပြောက်လို့ရနေတယ်အရာဒီဘက်ကတော့ကျွန်တော်တို့ကဒီလွတ်မြောက်ပေါ့ထောင်းဝလွတ်ဖို့အတွက်ဆိုရင်တော့ yes ကိုပြလိုက်ပါမယ်ဒါဆိုရင်တော့ထောင်းဝလွတ်သွားမယ်အဲဆိုတော့ဒီဘလန်အဆင်မပြေဘူးဒီဘလန်အဆင်ပြေဆိုရင်ကျွန်တော်ဒီဘလန်လမ်းဒီတောင်ဘက်ကမြင်းလက်သမားဒီကိန်းဆောင်နေစီကိုသွားမယ်ပေါ့အဲကိန်းဆောင်ကမင်းဒီလမ်းအဖြတ်ရှင်နေဆိုရင်တော့ခုနကမြင်းလက်မောင်သမားလိုပဲမင်းရဲ့ boost ကိုပြရမယ်ဆိုပြီးမှပြောပါရတယ်အဲတော့ဒီကနေတော့ဒီအချင်းကပြပြားငါးစေးပေးစီရမရှိတော့ကြောင့်ကိုမလီကအဲ့ဒါနဲ့ဈေးတက်သွားပြန်ပါတယ်ပေါ့ဈေးတက်သွားတယ်ပေါ့ဗျာအဲတော့သူ့ကိုဒီဘုစကိုပြပြီးရဲ့နောက်မှာတော့ကျွန်တော်တို့ပြန်ပြီးတော့မှမြင်းလဲသမားကိုသွားခေါ်မယ်ခေါ်ပြီးတော့အစင်ပြွားကြီးလာတယ်ပြွားပြီးပေါ့ပြွားကြီးဆိုတော့အဲမဒင်းကပြန်ကားစေးပေးလိုက်တာလားတဲ့တခြားနီးပေါ့အဲ့မှာသူ့ကိုအမှန်တိုင်းပြောမလားသင်ပါလို့ခဲ့တယ်ဆိုတော့အမှန်တိုင်းပြောမလားဒါမှမဟုတ်ဒီတိုင်းပဲပြောလိုက်မလားပေါ့ကျွန်တော်ဒုတ်တဲဟင်းပဲပြောလိုက်ပါမယ်အဲ့လိုနဲ့ဒီလမ်းကနေဖြတ်ခွင့်ရပါတယ်ပေါ့အဲ့တော့တကယ်တကယ်ဘဝရှင်သန်မှုအတွက်ချက်တဲတဲ့အပိုင်းတွေကအခုမှစမှာပါဒါကတော့ဇလန်အစ intro ပဲရှိပါသေးတယ်အဲ့တော့သူတို့မြင်းလေးလေးနဲ့စကားလေးပြောပြောနဲ့ခကြီးဆက်ခဲ့ကြတယ်ပေါ့တကယ်တကယ်သူတို့မြို့ကြီးကိုသွားမှာပါအဲ့ဒီမြို့ကြီးအဲမြို့ကြီးကိုရောက်တဲ့အခါမှာတော့ကောင်မလေးကရုံးကန်လှူရှားစရာတွေအများကြီးကြုံလာမှာဖြစ်ပါတယ်အဲ့တော့ဆက်ပြီးတော့မှစောင့်ကြည့်ကြပါဦးအဲ့တော့သူတို့ဒီမြို့ကြီးကိုရောက်လာကြတယ်ပေါ့အဲမြို့ကြီးရောက်လာပြီဆိုရင်သူနေစရာလိုက်ရှာရတော့မယ်นี่เสียไล่ชามาใช่ป่ะอะมาตูอินตะคูหยอกตัวได้ยอกว่าจอดีอ่ะบัวว่าพาแมนปูรอยหยอกละเอ้เวแกตังเงินจีนดีป่อบาริกุญญีอ่ะมะเลกว่าตูมีโหจารออือจนว่าดีเต้เสียเนี่ยชาเนี่ยบาดิไอ้นี่တော့ดีตะญ่าตาเต้ผู้ตัวกูปะสันบลาวดาวมาละเลยชินตูอ่ะดีซีนงว่าတော့ตะละโอเออตะญ่าโอติงาปะงาปะตองเนเองาปะตองเลยป่อฮะติงาปะงาปะละซีจี้ไล่ตาชินเนအဲ့လိုတော့ဈေးတော့မကြည့်ပါဘူးကွာတဲ့အဲ့တော့ဒီမှာရေပူရေအေးတွေလည်းရှိတယ်နုညံ့ပြောပြောနဲ့အေးရလေးလေးရှိတယ်ပေါ့ပြီးတော့အထဲမှာဒီကျွန်တော်တို့ရေဝင်ရှိုးလို့ရတဲ့ဇလုံပေါ့ရေစလာကြီးလေးရှိတယ်သူအဲ့လိုမျိုးပြောပါတယ်အဲ့တော့ငါပြာချမ်းသာရေးတဲ့နောက်မှချင်းလို့မရောက်လာမရဘူးတဲ့ပတ်စံလက်ငင်းပေးရမှာပဲပေါ့အဲ့တော့ပတ်စံမပေးနိုင်ဆိုတော့မင်းကိုဒီခိုင်းစရာအလုပ်လေးတစ်ခုပါညာတော့ရှိတယ်ပါညာသူ့ကိုရေးတက်တက်ပြောလို့ကြတော့အဲ့မဲထဲမှာပဲသွားလို့ဆက်မဆောက်ဖို့ရာဆိုတော့ပြောပြီးတော့မှပြန်ပြီးတော့မှထွက်လာတယ်အဲ့နဲ့သူနောက်ထပ်ဒီတဲစရာနေရာတစ်ခုရောက်သွားတယ်။ရောက်သွားတော့ကျတော့ဒီကအသက်ကြီးကြီးဘိုးတော်ကတော့ပြပြငါဆက်ဆက်ပါတယ်။သူကတော့ဒီဒင်းငါးပြားနှစ်ပြားတောင်းနေပေါ့။အဲနှစ်ပြားတောင်းတဲ့အခါမှာတော့သူ့တပြားဈေးလျှော့ခိုင်းနေပေါ့။အဲတပြားဈေးလျှော့သွားတယ်အဆင်ပြေသွားတယ်။အဲဒင်းငါးပြားတပြားဒါပေမဲ့ကျွန်မဆုံးဖြတ်လိုက်အောင်မယ်ဆိုပြီးတော့မှသူကပြောတယ်။အဲ့နဲ့သူနောက်တဲ့နေရာကိုရောက်သွားတယ်။နောက်တနေ့ရောက်လာတဲ့အခါမှာတော့ဒီကဘိုးတော်ကတော့သူ့ရောက်တာနဲ့သူ့တကူလုံးကိုတင်းကျုံကြည့်နေရေအဲ့တော့ဒီဘိုးတော်ကတော့ပြောမယ်ဆိုတနာယူပေါ့အဲ့တော့သူကတော့ပြောတယ်သူ့ရဲ့ကန်လန်းချက်တွေကိုလက်ခံမယ်ဆိုရင်တော့ဒီမှာအလကားတက်ခွင့်ရှိတယ်လို့သူကပြောတယ်အဲ့တော့ကျွန်တော်တို့ကဒီမှာကိုရန်ရွေးချယ်ပြီးတော့မှစောရမယ်ဒီခဲခိုက်တာနေရာနဲ့ကိုရန်ရွေးချယ်ပြီးတော့မှစောရမယ်ပုံစံပါပဲအဲ့တော့အထက်ကနေတခုခုကိုရွေးချယ်ပေါ့အဲ့တော့အဲ့ဒါကတော့မိတ်ဆွေတို့ဒီရွေးချယ်မှုအတိုင်းပဲသူကလိုက်သွားမှာပါဒီတော့ကျွန်တော်ကဂိမ်းလေးကိုဒီတင်ဆက်လိုက်တော့ကြာပြီဆိုတော့ဒီလောက်ထိပဲကျွန်တော်ဆော့ပြလိုက်ပါမယ်အဲ့တော့ဒီဂိမ်းလေးကဖုန်းနဲ့လည်းဆော့လို့ရပါတယ်ဖုန်းရဲ့ link ကိုလည်းကျွန်တော် comment မှာချပေးထားပါမယ်ကွန်ပျူတာနဲ့ဆော့ချင်လည်းပြောပါကွန်ပျူတာ link ကိုချပေးထားပါမယ်အဲ့တော့ကျွန်တော်အခု channel တစ်မြင်းစုသားဆွေ channel လေးကို subscribe နဲ့ notification လေးနှိပ်ပေးခဲ့ပါဦးဗျာကျွန်တော်ဒီလိုမျိုးဂိမ်းလေးတွေကိုသဘောကျတဲ့ဆိုရင်ဆက်လက်ပြီးတော့မှတင်ပေးပါမယ်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျာ